ဆက်လက်တင်ပြမှာတော့ covid-19 ကာကွယ်ဆ so ေးထုတ်လုပ်မှုနဲ့ပတ်သက်တဲ့သတင်းမှာဒီ covid-19 ကာကွယ်ဆေးထုတ်လုပ်မှုကိုစ조사နေတဲ့သိစံဆေးကုဆရာဝန်တူဖြစ်တဲ့ဒေါက်တာအောင်မြင့်အကြောင်းဖြစ်ပါတယ်။အေပိလာ3ရက်နေ့ကရန်ကုန်မြို့ဆေးတုတေသနဝန်ကြီးဌာနမှာညွှန်ကြားမှုချုပ်အဖွဲ့နဲ့ဒေါက်တာအောင်မြင့်တွေ့ဆုံခဲ့ပါလေ။ကျန်းမာရေးဝန်ကြီးဌာနကသူ့ရဲ့တင်ပြချက်ကိုညှင်းပယ်လိုက်ပါတယ်။ဒါပေမဲ့အေပိလာအစပိုင်းကဆိုရင်ဒေါက်တာအောင်မြင့်ရဲ့ covid ကာကွယ်ဆေးထုတ်လုပ်မှုကို အစိုးရကခွင့်ပြုလိုက်ပြီးဆိုပြီးသတင်းမှားတွေလည်းထွက်ပေါ်ခဲ့ပါတယ်။ဒီလိုခွင့်ပြုပေးလိုက်တဲ့ဆိုတာဟာသတင်းမှားဖြစ်တဲ့အကြောင်းမဲစီမားရဲ့ဒီပရိုဂရမ်ကနေတင်ပြခဲ့ပြီးဖြစ်ပါတယ်။ညီမာပြည်ကဆရာဝန်တူက COVID-19 ကာကွယ်ဆေးထုတ်လို့မယ်ဆိုတဲ့အပေါ်ထောက်ခံသူတွေလည်းရှိသလိုမယုံကြည်သူတွေလည်းရှိနေပါတယ်။ဒါကဘာလို့လဲငငန်းအတော်များများကလည်းစူးစမ်းရှာဖွေနေတဲ့ကာကွယ်ဆေးထုတ်လို့မှုပေါ်သူ့ကိုကျွန်တော်တို့ဆက်သွယ်မေးမြန်းကြည့်ပါတယ်။ဆိုင်းရဆိုတာကဟိုဆယ်လ်စီတဲမှာအသက်ရှိ plus theory ရဲ့အမှာမှာသူကပေါင်းနိုင်တဲ့အတွက်ကြောင့်သူ့ကိုမွေးမဲ့ဆိုတော့ကတော်တော်လေးဈေးစကားကြီးတယ်အဲဒီဒီပညာအဆင့်နေလဲလို့တော့ဘက်ကြီးရအောင်မွေးတယ်ဆိုတော့ကအများဈေးသက်သာအဲ့တော့ထုံလုံးမှုဈေးတသက်မဲ့မြေအောင်များထုတ်ပေးနိုင်မယ်အဲအခုအက္ကတမရှိထုတ်နိုင်တဲ့သဘောမျိုးပဲထုတ်နိုင်အောင် facility ကိုလည်းမြန်မြန်ဆန်ဆန်တတ်ဆင်လို့ရတယ်ဆိုတော့အဲ့ဒီအတွက်ကြောင့်ဒါအဲ မလုံးနိုင်မယ်ဆိုတဲ့ဟာတစ်ခုပြောကျင်တာပါနောက်တစ်ခုကတော့ဒီနီးเนี่ยဘာကြောင့်ဖြစ်နိုင်လဲဆိုတော့ဒီနီးကိုတွန်းပြီးတော့စိုးစိုးတောင်းအောင်ပြောလို့လို့တရားစံတွေကာဝေးဈေးတွေအများကြီးထုတ်ခဲ့တယ်အဲ့ဒီအစည်းတွေရဲ့အာဏိတင်ရှေ့ချောင်းကိုလည်းတွန်းခဲ့ခုတော့အပိုင်ရှင်တွေတရားစံဆရာဝန်တွေမိုးရင်းတွေလှူတွေအကုန်လုံးသိကြပါတယ်အဲ့ဒီအတွက်ကတော့ဟိုဒေါ်ရဒေချာရဲ့ဆိုတဲ့အကြောင်းအရပါမအတိပြောစရာမရှိ နော်ပ <seule> nah ြ <shared> ီးရဲ့2017ကလို့ဝနေ့ရပြာယောဂဘမဘာဖြစ်တယ်ဆိုတဲ့အချိန်။အဲ့လပိုင်းပြမှာပဲတလားတင်းကာဝစီထုတ်ပြခဲ့တယ်ဒီနီးနေ။ထုတ်ပြတော့အဲ့တော့ဒီဆေးအချောင်းလဲအဲနည်းနည်းပြောကြဆိုကြတိအားရှိပါတယ်။အဲ့တင်းအားရှိဖြစ်ခဲ့ပါတယ်။နော်တကယ်တမ်းတော့အဲ့ဆေးထုတ်ပြတော့ဟိုသုံးခါတဲ့လူတွေအတွက်တကယ်ထိတိရအောင်ကြိုးရှိခဲ့တာအမှန်ပဲ။ဒါဟိုများများဆားစားမထုံနိုင်ခဲ့တာကတော့ဒီကတရားအောင်ထိုးလုပ်ဖို့အတွက်လုံငမ်းရနားယူ ရဲ့ writeData ဖြစ်နေလို့ပါ2006ကနေစပြီးဒီမှာနားယူခဲ့ပြီးသားဖြစ်လို့ဒါပေမဲ့ဆေးစမ်းထုတ်မယ်ဆိုတော့အစင်ရတော့အဲလုတ်လို့ရတယ်။ဟုတ်လို့ဆိုတော့သူကအကြီးအမားပြပစ္စည်းကိရိယာတွေမရောဘူး။အနည်းချင်းလေးထုတ်တာတော့အဲဒီဟိုပါအခန်းလေးတစ်ခန်းတစ်ခန်းလောက်နဲ့ဟိုအိုးမွေးတဲ့ကိစ္စလေးတွေလုံနိုင်တဲ့နေရာလေးနဲ့လုတ်လို့ရလို့ဒေါက်တာအောင်မြင့်အားဆိုရင်တရားစံစေကုဆီယောင်တူဖြစ်ပြီးကာကွယ်ဆေးထုတ်လို့မှုလုံငန်းမှာ28ရက်ကြာလောက်ခံခဲ့ပူးသူဖြစ်ပါတယ် တာဘင်ကာဝဆေးအများပြားကိုလည်းထုတ်လုပ်ခဲ့မှုသူဖြစ်ပြီးတော့မွေ့မြွေကျက်တွေကာယောဂဖြစ်တဲ့အချိန်မှာကာကွယ်ဆေးထုတ်ပေးခဲ့မှုသူလည်းဖြစ်ပါတယ်။ကာကွယ်ဆေးထုတ်လုပ်တဲ့အပေါ်ယုံကြည်တဲ့သူမယုံကြည်တဲ့သူရှိတဲ့အကြောင်းနဲ့ဒေါက်တာအောင်မြင့်ဟာ COVID-19 ကာကွယ်ဆေးထုတ်လုပ်ဖို့ကြိုးပမ်းခဲ့တယ်၊ကြိုးပမ်းနေဆဲဖြစ်တဲ့ဆိုတဲ့အကြောင်းဒီသတင်းဟာမှန်ကန်တဲ့သတင်းဖြစ်တဲ့ဆိုတဲ့အကြောင်းတင်ပြလိုက်ရပါတယ်ခင်ဗျာ။